Mingla လာပါ Mizzima Radio မနက်ပိုင်း အစီအစဉ် ကနေ ညွှန်ဆိုပါတယ် Mizzima Radio က မြန်မာ ပြည်သူတွေ အတွက် ထောက်လွှင့် တင်ဆက် ပေးလျက် ရှိပါတယ် Mizzima Radio ရဲ့ မနက်ပိုင်း အစီအစဉ် ကိုတော့ နေ့စဉ် မနက် 8:00 ကနေ 8:00 ခွဲ အထိ လိုင်းဒိုမီတာ 16 မီတာ 7.55 MHz က နေ ပြီးတော့ ဖမ်းယူနားဆင်နိုင်မှာ ဖြစ်ပါတယ် မင်္ဂလာပါခင်ဗျာ မြန်မာ နိုင်ငံ သူ နိုင်ငံ သား အားလုံး ဘေးကင်း လုံခြုံ ပြီး စိတ် ချမ်းသာ ကိုယ် ချမ်းမာ ရှိ ကြပါစေ လို့ မြစီမ ရေဒီယို ဖွဲ့ သူ ဖွဲ့ သား တွေ က စုတောင်း မေတ္တာ ပို့သလိုက် ပါတယ် ဇန်နဝါရီလ 28 ရက် တောက် ကြာ နေ့ မနက် မြစီမ ရေဒီယို အစီအစဉ် ကို စတင် မာတော့ မယ် ကျွန်တော် ဆိုင်းခတ် မှာ ဒီကနေ့ မနက် နားဆင် ရမယ့် သတင်း တွေ က တော့ ကျုံတွိုး မြို့ တိုက် ပွဲ မှာ တော်လှန်ရေး လက်နက် ကင် တွေ နဲ့ DKBA တပ် ဖွဲ့ တို့ ပူး ပေါင်း ပြီး စစ် ကောင် စီ ကို ပြင်းပြင်း ထန်ထန် တိုက် ခိုက် နေ တဲ့ သတင်း တွေ အတူ ကလေးဝမြို့နယ်မှာ စစ်ကောင်စီ တပ်က ပြည်သူ 3 ဦးကို အကြောင်းမဲ့ တပ်ဖြတ်တဲ့ သတင်းတွေ ပါဝင် အခြား စိတ်ဝင်စားပွဲ နိုင်ငံတကာ သတင်းတွေ နဲ့ စီးပွားရေး သတင်းတွေကို နားဆင်ရမှာပါ သတင်းတွေ ပြီးမှာတော့ စိတ်ကျန်းမာရေး အကြောင်းပြောပြထားတဲ့ ကျန်းမာ တူတ လူမှုဘဝ အစီအစဉ်ကို နားဆင်ရမှာ ဖြစ်ပါတယ်ခင်ဗျာ ပြည်တွင်း သတင်းတွေကို စတင် တင်ဆက်ပေးပါတော့မယ် ကျုံတွိုးမြို့ တိုက်ပွဲမှာ တော်လိုင်းလက်နက်ကင်တွေနဲ့ DKBA တပ်ဖွဲ့တို့ ပူးပေါင်းပြီး စစ်ကောင်စီကို ပြင်းပြင်းထန်ထန် တိုက်ခိုက်နေပါတယ် ကရင်ပြည်နယ် ကရင်မြို့သား စီယုံ တပ်မှ 6 ထင်းချုံနယ်မြေ ကော့ကရိတ်မြို့နယ် ကျုံတွိုးမြို့နီးမှာ ရှိတဲ့ ကော့ကြိုက် အန်ဂလုံနဲ့ ကန်းနီစံပြကြီးရွာတွေ အတွင်း ဇန်နဝါရီလ 20 ရက်နေ့က စတင်ပြီး စစ်ကောင်စီတပ် 44 လောက်ခန့် တပ်တွေကို ကရင်လက်နက်ကင် ပူးပေါင်း တပ်တွေက ပြင်းပြင်းထန်ထန် တိုက်ခိုက်လျက် ရှိတယ် လို့ သိရပါတယ် နယ်မြေကျူးကျော် ဝင်ရောက်လာတဲ့ စစ်ကောင်စီတပ် 44 လက်အောက်ခံ တပ်အင်အား 150 ခန့် ရှိတဲ့စစ်ကြောင်းကို Lion Battalion Commando Bureau စစ်ကြောင်း KTLA KNU KNDO အမှတ် 6 တပ်ရင်း ဂလုံး စစ်ကြောင်းနဲ့ DKBA စစ်ကြောင်းတွေ ပူးပေါင်းပြီး ပြင်းထန်စွာ တိုက်ပွဲ ဖြစ်ပွားခဲ့တယ် လို့ Lion Battalion Commando Bureau စစ်ကြောင်း KTLA က ဇန်နဝါရီလ 26 ရက်နေ့ ရက်စွဲနဲ့ ထုတ်ပြန်ထားပါတယ် အဲ့ဒီ တိုက်ပွဲမှာ DKBA တပ်ဖွဲ့တွေက တော်လှန်ရေးလက်နက်ကင်တွေနဲ့ ပူးပေါင်းပြီး စစ်ကောင်စီကို တိုက်ခိုက်နေတယ် လို့ ဖော်ပြချက်ကို အတည်ပြုနိုင်ဖို့ DKBA ပြန်ကြားရေး တာဝန်ရှိသူထံ ဖုန်းနဲ့ ဆက်သွယ်မေးမြန်းခဲ့ပေမဲ့ ဆက်သွယ်လို့ မရရှိခဲ့ပါဘူး ဇန်နဝါရီလ 20 ရက်နေ့ကနေ နေ ဇန်နဝါရီလ 26 ရက်နေ့ အထိ တိုက်ပွဲမှာ စစ်ကောင်စီ တပ်ဘက်က 90 ကျော် တေဆုံးပြီး 50 ကျော် ပြင်းထန်ဒဏ်ရာ ရရှိခဲ့တယ်လို့ တော်လှန်ရေးလက်နက်ကင် တပ်ဖွဲ့တွေဘက်က 3 ဦး ကြာဆုံးခဲ့တယ် လို့ သိရပါတယ် 6 ရက်တာ တိုက်ပွဲအတွင်း ကန်းဒီ စံပြကြေးရွာ အတွင်းကို ဂျက်ဖက် စစ်ကောင်စီ အမှတ် 545-546 အမြောက်တပ်က လက်နက်ကြီး အကြိမ်ရေပေါင်း 200 ကျော် ပစ်ခတ်ခဲ့ပြီး GY-130 တိုက်လေယာဉ်နဲ့ MI-35 တိုက်ခိုက်ရေးရဟတ်ယာဉ်တို့ကို အသုံးပြုပြီး 10 ချိန်နဲ့ အထက် ဘုံးကျဲ တိုက်ခိုက်ခဲ့တယ် လို့ ထုတ်ပြန်ချက်မှာ ဖော်ပြထားပါတယ် တိုက်ပွဲကြောင့် ကြေးရွာ အတွင်းမှာ ရှိတဲ့ နေအိမ် 5 လုံး မီးလောင် ပျက်စီး ဆုံးရှုံးခဲ့တယ် လို့ သိရပါတယ် မွန်ပြည်နယ်တထုံမြို့နယ်ကြိုက်ထူမြို့မုတ်ပလင်စစ်စင်ရေးဂိတ်အနီးမှာခီးတယ်ရှိဦးပါတဲ့ကားတစ်စီးအပေါ်လက်နက်ကြီးကြီးကြားရောက်ပေါက်ကွဲတာကြောင့်ကားပေါ်မှာပါတဲ့အမျိုးသားလူသေဆုံးပြီးကြံတဲ့ခီးတယ်ခုနှစ်ဦးစွန့်ရင်တန်းရရှိသွားတယ်လို့သိရပါတယ်။ရန်ကုန်မော်လမြိုင်ကားလမ်းမပေါ်မှာရှိတဲ့စစ်ကောင်စီတပ်ရဲ့မုတ်ပလင်ဂိတ်စစ်ဆေးအနီးမှာ ဇန်နဝါရီလ29ရက်နေ့လယ်12:45လောက်ကကြိုက်ထီးဟိုးကိုဖျားဖူးထွက်လာတဲ့ရင်းစည်းပေါ်လက်နက်ကြီးကြီးကြားရောက်ပေါက်ကွဲခဲ့တာလို့ဒေသခံတွေကပြောပါတယ်။မုတ်ပလင်ရဲဂိတ်မှာဖျားဖူးရင်ကအချိန်ကြာပြီးစောင့်နေတာကားတွေကလည်းပိတ်နေပြီးတပြေးပြေးနဲ့တိုးကပ်သွားပြီးရဲဂိတ်အရောက်မှာကားဆရာကရဲကိုဘိန်းလင့်ယုံဖြင့်ပတ်စံပေးပြီးမောင်းထွက်ချိန်မှာကြံတဲ့စစ်သားတွေကပတ်စံပေးတာမတွေ့ပဲကားမောင်
းပြီးမှမောင်းသွားတာရပ်ပေးလိုက်တာကိုစစ်တပ်ကမသိဘူးမသိတော့စစ်တပ်ကလက်နက်ကြီးတစ်ခုခုနဲ့လမ်းပစ်လို့ထိသွားတယ်လို့သိရတယ်။ကားလမ်းမရဲ့ဟိုဘက်ချမ်းမှာကသူတို့စကားဆလူတွေပဲကင်းမုံဝစ်တာအဲ့ဒီဂိတ်ဘေးမှာပဲလို့တထုံခိုင် KNU တပ်မှ1စိုက်ထို PDF တာဝန်ခံတူကမစီမာကိုပြောပါတယ်။ဒီဖြစ်ရဲ့ကြောင့်ကားပေါ်မှာပါလာတဲ့ခီးတဲ့10ဦးတည်းကတူးသေးဆုံးသွားပြီးကျန်တဲ့9ဦးကတော့စိုက်ထို CEO ကြီးမှအတွင်းလူနာဖြစ်ကုသမှုခံယူနေတယ်လို့သိရပါတယ်။တနင်္လာနေ့မှာစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့တိုက်ပွဲဖြစ်ပွားပြီး PDF ရဲဘော်3ဦးကြာဆုံးခဲ့ပါတယ်။တနင်္လာနေ့တိုင်းဗိတ်ခရိုင်တနင်္လာနေ့မြို့နယ်မှာစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ကြားဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်း PDF ရဲဘော်3ဦးကြာဆုံးခဲ့တယ်လို့ဗမလိုက်ပြောက်ကြားအဖွဲ့ထံကသိရပါတယ်။တနင်္လာနေ့မြို့နယ်မှာ
ဇန်နဝါရီလ23ရက်နေ့ကနေ25ရက်နေ့အထိ3ရက်နီးပါးဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းရဲဘော်3ဦးကြာဆုံးခဲ့တယ်လို့ PDF ရဲဘော်2ကပြောပါတယ်။ဗမလိုက်ပြောက်ကြားတပ်ဖွဲ့ကပြန်ကြားရေးတာဝန်ခံကတိုက်ပွဲမှာစစ်တပ်ကပြစ်လို့ထိခိုက်ပြီးဗမလိုက်ဖွဲ့ကရဲဘော်ရဲဖြဲကြာဆုံးခဲ့တာဖြစ်တယ်လို့ပြောပါတယ်။ကြာဆုံးရဲဘော်3ဦးဟာဇန်နဝါရီလ25ရက်နေ့ကတရထဲကြာဆုံးခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ကတော့ဘေးပြည်သူကာကွယ်တပ်ဖွဲ့ကဖြစ်ပြီး ဘိတ်ဘက်ကနေတနင်္လာရီမြို့ကိုတက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်စစ်ကားကိုမိုင်းဆွဲဖို့ဆိုင်ကယ်နဲ့လက်လုံရမှုမိုင်းတွေကိုတယ်ဆောင်လာတဲ့အချိန်ဘိတ်မြို့မစောကြီးရွာမှာရှိတဲ့ပြည်ထောင်စုလမ်းမကြီးပေါ်မှာမတော်တဆပေါက်ကွဲမှုဖြစ်ပွားခဲ့ပြီးတဲ့နောက်ရဲဘော်2ဦးစလုံးကြာဆုံးခဲ့တာဖြစ်တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကတီးရပါတယ်။တိုက်ပွဲမှာစစ်
ပြည်တွင်းသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။နက်ခိုင်ကြီးရွာနီးမှာမိုင်းရှင်းမှုထွက်လာတဲ့စစ်ကောင်စီတပ်သားတွေတိုက်ခိုက်ခံရပြီး2ဦးသေဆုံးခဲ့ပါတယ်။စကိုင်းတိုင်းစကိုင်းမြို့နယ်မုံရွာမန္တလေးလမ်းမပေါ်မှာမိုင်းရှင်းမှုထွက်လာတဲ့စစ်ကောင်စီတပ်သားတွေတိုက်ခိုက်ခံရပြီး2ဦးသေဆုံးခဲ့တယ်လို့စစ်စင်ရေးပြုလုပ်ခဲ့တဲ့ဇီရိုပျောက်ကြားတပ်ဖွဲ့ထံကနေသိရပါတယ်။တပ်မ33ကစစ်သားတွေကိုနက်ခိုင်ကြီးရွာနီးမှာဒေသကာကွယ်ရေးတပ်ဖွဲ့တွေကဇန်နဝါရီလ25ရက်ညနေ 9:45 မိနစ်ချိန်ကမှမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါရယ်စစ်ကောင်စီတပ်ရဲ့မိုင်းရှင်းလေးလှုပ်ဆောင်ချက်မှာကျွန်တော်တို့ထောင်ထားတဲ့မိုင်းတွေတော်တော်လေးပါသွားတာတော့ရှိတယ်မိုင်းတွေရှင်းပြီးတဲ့နောက်မှာညမုံရဲစခန်းမှာစစ်သားတွေကစုရက်လုပ်ပြီးနားကြတယ်ညမုံရဲစခန်းကအပြန်နက်ခိုင်ကြီးရွာနီးမှာရှိတဲ့မိုင်းခုနှစ်လုံးကိုစုပြီးဗရေဒါသွဲလုပ်ပြီးတိုက်ခိုက်ခဲ့တာဖြစ်ပါတယ်လို့ဇီရိုပျောက်ကြားတပ်ဖွဲ့ကကိုသက်ကြီးကပြောပါရယ်အဲ့ဒီတိုက်ခိုက်မှုမှာစစ်ကောင်စီတပ်သား2ဦးသေဆုံးပြီးထိခိုက်ဒဏ်ရာရသူတွေလည်းရှိကြောင်းနဲ့လူနာတင်းတစည်းနဲ့ရုပ်လောင်းတွေလာကောက်သွားတယ်လို့သူကပြောပါတယ်။ဇီရိုပျောက်ကြားတပ်ဖွဲ့မြင့်ချန်တရဲနီတပ်ဖွဲ့သတိတိတပ်ဖွဲ့နဲ့စွန်ရဲတပ်ဖွဲ့တို့ပူးပေါင်းပြီးတိုက်ပွဲခေါ်ဆောင်ခဲ့တာဖြစ်တယ်လို့သိရပါတယ်။ပကံကရှီဟောင်းစီရီနဆူဖြစ်တဲ့မင်းအိုချမ်းသာနဲ့ရှင်ပင်ပွင့်လင်းဖျားကခေါင်းလောင်းတွေအခုခံလိုက်ရပြီးပျောက်ဆုံးနေတယ်လို့ဒေသခံတွေကပြောပါတယ်။အနနာဖျားမြောက်ဖက်အနီကမင်းဟုချမ်းသာစီရီနဲ့ပကံမြူဟောင်းကရော့ပလင်ဖျားအနီမှာရှိတဲ့ရှင်မင်းပွင်လင်းဖျားကခေါင်းလောင်းတွေပျောက်ဆုံးနေတာကိုဒေသခံတွေကဇန်နဝါရီလ26ရက်နေ့မနက်မှသိခဲ့ကြတာဖြစ်ပါတယ်။မင်းဟုချမ်းသာဖျားကိုကျန်းစစ်မင်းကနန်းစံတန်28နှစ်တတ်တော်82နှစ်မှာတည်ခဲ့ပြီးရှင်မင်းပွင်လင်းဖျားကိုအလောင်းစီတူမင်းကတည်ခဲ့တယ်လို့ပကံဖျားသမိုင်းမှတ်တမ်းတွေမှာဖော်ပြထားပါတယ်။စစ်တပ်ကအနာသိမ်းခဲ့တဲ့2022ခုနှစ်နောက်ပိုင်းမှာပုဂံကရှေးအောင်ဖျားဇီရီငယ်နဲ့ရှေးအောင်ရုတ်ထုတွေအခိုးခံရတာအများဆုံးဖြစ်နေတယ်လို့ရှေးအောင်သူတေသနာပညာရှင်တချို့ကထောက်ပြသတိပေးထားပါတယ်ခင်ဗျာ။ကြိုက်ထုံမှာ PDF ခေါင်းဆောင်ရဲ့ဦးလေးဖြစ်သူဒုံလဘာယဟန်တနက်နေ့ပြစ်ခတ်ခံရပြီးပြန်လည်တော်မူခဲ့ပါတယ်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်တာဝန်ခံရဲ့ဦးလေးရင်ဖြစ်ပေမဲ့စစ်ကောင်စီတပ်ကိုတရင်ပေးသူလို့ကြော်ကြားတဲ့တန်ကားတော်တစ်ပါးဇန်နဝါရီလ26ရက်နေ့မနက်ပိုင်းကစွန်းကန်ကြွနေတဲ့ချိန်မှာတနက်သမားရဲ့လှုပ်ကြံတပ်ဖြတ်မှုကြောင့်ပြန်လည်တော်မူသွားခဲ့ပါတယ်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်ကျူချောင်းကြီးရွာခအောင်တောင်ဘုံကြီးကျောင်းကဒုံလဘာတပားဖြစ်တဲ့ဦးစင်းခေါ်ဦးခင်မောင်ဝင်းဟာမနက်ခွန်နာရီချိန်ကစွန်းကန်ကြွနေတဲ့ချိန်တနက်သမားရဲ့ပြစ်ခတ်မှုကြောင့်ဝဲလက်မောင်းကိုကြီးနှချက်ဝင်းယုံကိုကြီးနှချက်အပါအဝင်ကြီးချောက်ချက်ထိမှန်ခဲ့တာကြောင့်ကြိုက်ထုံဆေးရုံမှာစေကူတမှုခံယူနေရကပကိုးစီုံကိုပြောင်းပြီးညနေပိုင်းမှာပြန်လည်တော်မူသွားခဲ့တာဖြစ်ပါတယ်။လုံခြံခံရသူဦးစင်းဟာယခုလဇန်ပိုင်းက PDF တွေအဖမ်းခံရမှုမှာသတင်းပေးခဲ့သူဖြစ်တယ်လို့ဒေတာတွင်သတင်းတွေထုတ်ပြန်ပေးနေတဲ့ Chaito Information Team KND ကရေးသားထားပါတယ်။သူဟာဇန်နဝါရီလ9ရက်နေ့မနက်ကစစ်ကောင်စီရင်နှန်းကိုမိုင်းဆွဲဖို့သွားတဲ့ PDF တွေရဲ့သတင်းကိုတားဖြစ်သူထံကတဆင့်သိရပြီးရဲတွေကိုဖုံးဆက်အကြောင်းကြားခဲ့တာကြောင့် PDF နှစ်ဦးဖမ်းဆီးခံခဲ့ရတယ်လို့ KND ကဆိုပါတယ်။ဒုံလဘဝတ်တာဟာတပတ်ခန့်သာရှိသေးတဲ့တက်တော်60ရှိတဲ့ဥပစင်ဟာကြိုက်ထုံမျိုးနယ်ရဲ့ပြည်သူ့ကာကွယ်ရေးတပ်ဖြစ်တဲ့ကြိုက်ထုံ Revolution Force အဖွဲ့တာဝန်ခံကိုဝေးမင်းထွန်းရဲ့ဦးလေးအရင်ဖြစ်ပါတယ်။ကျွန်တော်အဖေရဲ့ညီရင်းမှာကျွန်တော်တို့နဲ့တော့အာနာသိမ့်ပြီးကတည်းကအဆက်ဆက်မရှိတော့ပါဘူး။ဆက်ဆက်တွေးကြည့်မယ်ဆိုရင်မနေ့ကမုတ်ပလီမှာဖြစ်သွားတဲ့ကိစ္စကနေစမယ်။သူတို့စစ်တပ်ကင်းမုံချတဲ့နေရာမှာ40မမလို့ယူဆရတဲ့လက်နက်ပေါက်ကွဲပြီးပြည်သူတွေဒဏ်ရာရတယ်။ဒါကိုသူတို့က PDF တွေလောက်တာပါဆိုပြီးသတင်းလွှင့်နေဒီနေ့လဲဦးလေးဦးစင်းပြစ်ခတ်ရတယ်ဒါဟာသူတို့စစ်တပ်လောက်တာပဲဖြစ်နိုင်မယ်ဘာလို့လဲဆိုပြည်သူတွေနဲ့တော်လိုင်းသမားတွေကိုသွေးခွဲကျင်တာလို့ယူဆတယ်လို့ကိုဝင်းမင်းထွန်းကမျက်စိမှောက်ပြောပါတယ်အခုကိစ္စမှာ
တော်လိုင်းရဲ့အဖွဲ့ရဲ့အနေနဲ့တွားရောက်ပြက်ခတ်ခဲ့တာလည်းမရှိပါဘူးလို့သူကရည်ရည်ပြညင်းဆိုပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ23ရက်နေ့မုံလွယ်ပိုင်းကမွန်ပြည်နယ်ကြိုက်ထုံမြို့နယ်မုတ်ပလင်စစ်ဆေးဂိတ်မှာစစ်ကောင်စီတပ်စစ်သား ပြည်တွင်းသတင်းလွှာတွေနဲ့အခြားစိတ်ဝင်စားပွဲကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနေဦးမောင်ကပြောပြပေးပါမယ်ကွန်ဂိုတိုက်လေယာဉ်တစ်စီးလေပိုင်နက်ကိုချိုးဖောက်ဝင်ရောက်လာကြောင်းရဝန္ဒာပြောကြားတဲ့သတင်းကိုတင်ဆက်ပေးကြပါမယ် ကွန်ဂိုအရှေ့ပိုင်းပဋိပက္ခများနဲ့ဆက်လျင်းပြီးအင်းနီးချင်းနှစ်နိုင်ငံကြားတင်းမာမှုတွေမြင့်တက်နေချိန်မှာကွန်ဂိုဒီမိုကရက်တစ်သမ္မတနိုင်ငံမှာတိုက်လေယာဉ်တစ်စင်းဟာဇန်နဝါရီလ24ရက်အင်္ဂါနေ့ကမိမိတို့လေပိုင်နက်အတွင်းကိုချိုးဖောက်ဝင်ရောက်လာကြောင်းရဝန္ဒာအစိုးရကပြောကြားလိုက်ပါတယ်ကင်ရှားစာအစိုးရကမိမိတို့တိုက်လေယာဉ်ဟာရဝန္ဒာလေပိုင်နက်အတွင်းမဝင်ရောက်ခဲ့ကြောင်းညင်း
Adwin, Congo Nemi Miago, Tain by Tare, M23 the Bow Puego, Yawanaga, Joran Okan Punirello, Congo Gas Sosuetabi, Indian Nangamiaja, Sasa Yi Timani Gabari, Gula Damga, Junjan Dumia, American, Pientene, Belgian Ugaba, Piosu Tare, Joran Okan Pujan Sosuetamiani Padabi, Gigali Suyaga Nyansu Tabi, Abiala Abye, Congo Chisai, who do the Bohan Pue Piede, FDL Ago, Kinshasa Suyaga, Taupan Pinija, Sosue Tabari. အခုဆက်လက်ပြီးပြည်တွင်းသတင်းလွှာကိုနားဆင်ရမှာပါကလေးဝမြို့နယ်မှာစစ်ကောင်စီတပ်ကပြည်သူ3ဦးကိုအကြောင်းမဲ့တပ်ဖြတ်ခဲ့ပါတယ်စကိုင်းတိုင်းကလေးဝမြို့နယ်အတွင်းစစ်ကြောင်းထုံးနေတဲ့စစ်ကောင်စီတပ်ဖွဲ့ကအပြစ်မဲ့ပြည်သူ3ဦးကိုတပ်ဖြတ်သွားတယ်လို့ဒေသခံတွေထံကသိရပါတယ်ဇန်နဝါရီလ19ရက်နေ့ကစတင်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရှိတဲ့ဆိုတဲ့သတင်းတွေအရကလေးဝရေဦးလမ်းမပေါ်မှာရှိတဲ့ယူစလဲရွာကိုအင်အား80ခန့်ပါတဲ့စစ်ကောင်စီစစ်ကြောင်းရောက်ရှိခဲ့တာဖြစ်တယ်လို့ဆိုပါတယ်အဲ့ဒီစစ်ကြောင်းဟာဇန်နဝါရီလ20ရက်နေ့မှာကလေးဝမြို့ကနေ24မိုင်ကွာဝေးတဲ့အောင်ချမ်းသာကြီးရွာနီးကကရိုးရွာကိုရောက်ရှိလာခဲ့ပြီးလမ်းကြောင်းမသိလို့ဆိုကကျွဲကြောင်းနေတဲ့ရွာသားနှုတ်ကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်အဲ့ဒီနေ့ကစတင်ပြီးဖမ်းဆီးခေါ်ဆောင်ခံထားရတဲ့ရွာသားနှုတ်ရဲ့သတင်းအစအနမရရှိတော့ဘဲဇန်နဝါရီလ25ရက်နေ့ကမှတေဆုံးလျက်ပြန်လဲတွေ့ရှိရတာဖြစ်ပါတယ်ပျောက်နေတာ၄-၅ရက်ရှိပြီဆိုတော့အလောင်းတွေပြန်တွေ့တဲ့အခါမှာအတော်ရုပ်ပြတ်နေပြီအကောင်ပလောင်တွေတောင်ကျနေပြီလို့ရွာသားတူကပြောပါတယ်တေဆုံးသွားခဲ့သူနှုတ်ရဲ့အမည်ကိုမသိရှိရပေမဲ့လည်းကလေးဝမြို့နယ်တာစီရွာကဖြစ်တယ်လို့သိရပါတယ်ဒါ့အပြင်အဲ့ဒီစစ်ကြောင်းဟာအခြားပြည်သူတူကိုလည်းတပ်ဖြတ်ပြီးအလောင်းဆုတ်ပစ်ထားခဲ့တာကိုတွေ့ရှိခဲ့ရတယ်လို့အဲ့ဒီဒေသခံကဆိုပါတယ်သူတို့နဲ့တိုက်ပွဲဖြစ်တာလည်းဘာမှမရှိဘူးတော်ရဲမှာရိုးသသားအလုလုစားတဲ့ပြည်သူတွေကိုတက်ဖြတ်သွားတာပြည်သူအများသိစေချင်ပါတယ်လို့လုံုံရေးရအမိဖော်လို့ခြင်းမရှိတဲ့ဒေသခံကဆက်လက်ပြောဆိုပါတယ်တက်ဖြတ်ပြီးဆွန့်ပစ်ခံရသူရဲ့အမိကိုမသိရပေမဲ့လည်းကလေးဝမြို့နယ်တာစီကြီးရွာကဖြစ်ပြီးတော်ရဲမှာမိသွေးဖုတ်ကအတမွေးဝမ်းကြောင်းပြုနေသူတူဖြစ်တယ်လို့သိရပါတယ်အဲ့ဒီစစ်ကောင်စီစစ်ကြောင်းဟာကလေးမျိုးကနေတဆင့်ကလေးဝမြို့ကိုရောက်ရှိခဲ့ပြီးအဲ့ဒီကနေတဆင့်ကလေးဝရေဦးလမ်းကြောင်းပေါ်ကိုစစ်ကြောင်းထိုးနေတာဖြစ်ပါတယ်အဲ့လိုရွာသား၃ဦးတပ်ဖြတ်ခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးအထောက်အထားဓာတ်ပုံတွေမှတ်တမ်းယူထားနိုင်ပေမဲ့အင်တာနက်လိုင်းတွေဖြတ်တောက်ထားတာကြောင့်ပြေပို့နိုင်ခြင်းမရှိဘူးလို့အဲ့ဒီဒေသခံကပြောပါတယ်။ဇန်နဝါရီလ25ရက်ညနေပိုင်းထိရရှိခဲ့တဲ့သတင်းတွေအရအဲ့ဒီစစ်ကောင်စီစစ်ကြောင်းဟာကလေးဝါနဲ့24မိုင်ခန့်ကွာမှာရှိတဲ့ရေဦးလမ်းမနီးကရိုးရွာနီးတစ်ဝိုက်မှာစစ်ကြောင်းထိုးကလှုပ်ရှားနေတာကြောင့်ပြည်သူတွေသတိထားသွားလာကြဖို့လည်းအတည်ပြုထားပါတယ်။ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲ။အခုဆက်လက်ပြီးစီးပွားရေးသတင်းတွေကိုမတ်ရွှေကြည်ကပြောပြပေးပါမယ်။တရုတ်ပို့ကုန်သွင်းကုန်ပန်းဟာသရီလင်္ကာရဲ့ကျွေးမီအားနှစ်နှစ်ဆိုင်းငံ့ထားရန်ကန့်လန့်ထားပြီးအပြည်ပြည်ဆိုင်ရာငွေကြေးရန်မုံငွေအဖွဲ့ထံမှချင်းဝေဒေါ်လာ 2.9 ဘီလီယံရရှိရန်ကြိုးပမ်းအထောက်အမှုတွေကိုလည်းပံ့ပိုးသွားမယ်လို့သိရပါဗျ။ဒေတာအတွင်းပြိုင်ဘက်များဖြစ်တဲ့တရုတ်နဲ့အိန္ဒိယတို့ဟာ
ဆယ်စုနှစ်နှစ်ခုအတွင်းအစိုးရဆောင်အကြံတဲတွင်နဲ့ရင်ဆိုင်နေရတယ်လူဦးရေ22%ရှိတဲ့တည်ရွေ့လင်္ကာကိုငွေအများဆုံးခြေထားကြသူတွေလည်းဖြစ်ပါတယ်ယခုအခါတရုတ်နိုင်ငံဘက်မှတည်ရွေ့လင်္ကာမှရရှိမဲ့ကျွေးမီတွေကိုနှစ်နှစ်ကြာဆိုင်ငံ့ထားပေးမယ်လို့ဆိုလာခြင်းဖြစ်ပါတယ်တည်ရွေ့လင်္ကာနိုင်ငံဟာ2022ခုနှစ်ကောင်မှာတရုတ်ဈေးငွေဒေါ်လာ98.4ဘီလီယံသို့မဟုတ်နိုင်ငံပ
အနောက်နိုင်ငံများနဲ့နိုင်ငံဆောင်မှငွေချေးသူတွေဟာစီးပွားရေးအကျပ်တဲဖြစ်နေတဲ့နိုင်ငံတွေအတွက်ကျွေးမီတက်တာရရရန်ဘေကျင်းကိုဖိအားပေးနေပြီးရင်းတို့ဆောင်ရွက်ရမှာတိုးတက်မှုနှေးကွေးခြင်းတွေအတွက်လည်းဘေကျင်းကိုဝေဖန်ခဲ့ကြပါတယ်ဂျပန်နိုင်ငံကဆောက်လုပ်ရေးလုပ်ငန်းတွေလုပ်ကိုင်နေတယ်ယူကိုကာဝါဘရစ်ဂျ်ကော်ပိုရေးရှင်းဟာမြန်မာစစ်တပ်လက်အောက်ခံမြန်မာစီးပွားရေးကော်ပိုရေးရှင်း MEC ကို2022ခုနှစ်အတွင်းမှာအမေရိကန်ဒေါ်လာတသန်းကျော်လွှဲပြောင်းပေးခဲ့တာကိုတွေ့ရှိရကြောင်းလူခွင့်ရေးစောင့်ကြည့်ရေးဘွဲ့ HRW ကဇန်နဝါရီလ23ရက်နေ့မှာထုတ်ပြန်ထားပါတယ်။ရန်ကုန်ကပဲခူးမြို့ကတရားဆောက်လုပ်ရေးစီမံကိန်းအတွက်2022ခုနှစ်ဇူလိုင်လကနေနိုဝင်ဘာလအတွင်းယူကိုကာဝါကော်ပိုရေးရှင်းကနေမြမစီးပွားရေးကော်ပိုရေးရှင်းကိုအမေရိကန်ဒေါ်လာ1.3 billion ကျော်လွှဲပြောင်းပေးခဲ့တာကိုတွေ့ရှိရတယ်လို့ HRW ကပြောပါတယ်။HRW ရဲ့အာရှဒေတာဆိုင်ရာအရာရှိတာပီကာဆိုင်ကမြန်မာဆရာနာရှင်တွေရဲ့ရက်ဆက်ကြမ်းကြုတ်တဲ့လုပ်ရက်တွေကိုယူကိုကာဝါဘရစ်ဂျ်ကော်ပိုရေးရှင်းရဲ့ MEC နဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုကနေတဆင့်ဂျပန်ဆိုယာကရန်ပုံငွေရှာပေးနေတယ်လို့ဖြစ်နေတယ်။ဂျပန်ဆိုယာဟာလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီမဟုတ်တဲ့ထောက်ပံ့မှုတွေကိုမြန်မာဆရာနာရှင်တွေထံဆက်ပြီးမရအောင်ဆောင်ရွက်တင်တယ်လို့ပြောပါတယ်။ဂျပန်ဆိုယာအနေနဲ့လည်းလူသားချင်းစာနာမှုဆိုင်ရာအကူအညီပေးတာကလွှဲရင်2021ခုနှစ်ဖေဖော်ဝါရီလစစ်တပ်အာဏာသိမ်းခဲ့ပြီးနောက်ပိုင်းစနစ်တကျရာဇဝတ်မှုတွေကျူးလွန်နေတဲ့မြန်မာဆက်အာဏာရှင်တွေအကျိုးအမြတ်ရရှိစေမယ့်လုပ်ငန်းအလုံးကိုရပ်တန့်ဖို့ HRW ကတောင်းဆိုလိုက်ပါတယ်။ယိုကိုကာဝါကော်ပိုရေးရှင်းအပါအဝင်ဂျပန်ကုမ္ပဏီတွေဟာမြန်မာစစ်တပ်လက်အောက်ခံလုပ်ငန်းတွေနဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုတွေဆက်လက်မရှိရလေအောင်ဂျပန်အစိုးရကလှုံ့ဆော်ဖို့ကိုလည်းHRW ကတိုက်တွန်းထားပါတယ်။တီလဝါထူစီးပွားရေးဆောင်နဲ့ရန်ကုန်မြို့ကိုဆက်သွယ်ပေးမယ့်တံတားစီမံကိန်းအတွက်ဂျပန်ဆိုယာဘက်ကဖွံ့ဖြိုးရေးချေးငွေအဖြစ်ရန်31ဘီလီယံအသုံးပြုသွားမှာဖြစ်ပြီးလုပ်ငန်းအချို့အတွက် MEC နဲ့ contract ရှိခဲ့ပါတယ်။ Yuko Cover Bridge Holdings လုပ်ငန်းခွဲ Yuko Cover Bridge Corporation က2014ခုနှစ်မတ်လတုန်းက MEC နဲ့နားလည်မှုစာချုပ်လွှာကိုလက်မှတ်ရေးထိုးခဲ့တယ်လို့2015ခုနှစ်ဝင်ငွေမှတ်တမ်းတစ်ခုမှဖော်ပြထားပါတယ်။အခုဆက်လက်ပြီးကျမ်းမာတုဒလူမှုဘဝအစီအစဉ်ကိုနားဆင်ရမှာပါ။ဒီတစ်ပတ်မှာတော့စိတ်ကျမ်းမာရေးအကြောင်းကိုတင်ဆက်ထားပါတယ်။နားဆင်ကြပါခင်ဗျာ။ဆရာမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါဒီမှာ။ဟုတ်ကဲ့ပါဆရာအခုကလက်ရှိမြန်မာနိုင်ငံမှာလည်းကြုံတွေ့နေရတဲ့အရာပေါ့နော်ဒါကဒီစစ်ရှောင်ပြည်သူတွေမှာလည်းရှိတဲ့စိတ်ကြံရတွေဒီစိတ်ခံစားချက်တွေပေါ့နော်အဲ့ဒါကြီးကိုဘယ်လိုနည်းလမ်းနဲ့ကုသလုပ်ရမလဲဆိုတော့ဆရာကသုံးသပ်ပြပါရှင်ဟုတ်ကဲ့ဟုတ်ကဲ့ဆရာကျွန်တော်တို့အခုဒီလက်ရှိအနေအထားကတော့ကျွန်တော်နိုင်ငံမှာဒီလက်ဆက်ဆိုတာကတော့တပေါင်းများစွာဖြစ်ခဲ့ပြီပေါ့နော်ဒီအနာသိန်းကာလမှာတော့ပို့ပြီးတော့မှအခြေအနေဆိုးရွားလာတယ်လို့ပြောလို့ရတယ်ပေါ့အဲ့တော့ပုံမှန်ဆိုရင်တော့ကျွန်တော်ဒီစစ်ဖြစ်နေဆိုလို့ရှိရင်ပြည်သူတို့ထိခိုက်ခံစားရတဲ့အရာကိုကျွန်တော် collateral damage လို့ပြောတယ်ပေါ့ဆိုတော့ကဟိုဘက်နဲ့ဒီဘက်နဲ့စစ်တိုက်ကြရင်းနဲ့မှာပြည်သူကဈာအနေကြီးစားပင်ဖြစ်တယ်ဆိုတဲ့သဘောတရားပေါ့နော်အဲ့ကျွန်တော်တို့နိုင်ငံမှာကြုံရတဲ့ကိစ္စကတော့ပါလဲဆိုပြည်သူကိုတိုက်ရိုက် target ထားပြီးတော့လုပ်တယ်တော့ကျွန်တော်တို့အကြမ်းဖက်မှုတွေအများကြီးတွေ့ရတယ်ပေါ့နော်အဲ့တော့သူစာတင်ကြတက်ကလေးလေးတွေကစာတင်ကြောင်းတွေမှာတင်ပြီးတော့မှเนาะကျွန်တော်တို့ဘုံလာခြေသွားတာတို့နောက်ပြီးတော့ရွာတွေမှာမင်းရှို့တယ်ဆိုလို့ရှိရင်တင်းတော်ဖုန်းတုံးဆိုတဲ့အနေအထားမျိုးဖြစ်သွားတယ်ဆိုတော့ကဟို business ဆိုးကျိုးနေတဲ့ပုံပဲပြည်သူလူထုကတိုက်ရိုက်တယ်ပြီးတော့မှအကြမ်းဖက်ဖိနှိပ်တဲ့အားတွေကအများကြီးပဲဒါတွေ့လာရတယ်တွေ့လာရတဲ့အခါမှာဒါကိုကြုံတွေ့ရတဲ့ပြည်သူတွေအနေနဲ့ကတိုက်ရိုက်တော့တက်ရောက်ဖို့အနေနဲ့ကိုယ့်ရဲ့အသက်ဘေးအန္တရာယ်လုံခြုံမှုအတွက်ကိုစိုးရိမ်နေရတာရှိတယ်။နောက်တစ်ခါ indirect cause လို့ခေါ်တယ်။ကိုယ့်ရောတိုက်ရိုက်ဖြစ်တာပေါ့။ဒါပေမဲ့ကိုယ်ချစ်တဲ့ခင်တဲ့သူတွေအသက်ဆုံးသွားတာမျိုးတွေ။နောက်ဒါကျွန်တော်တော်လိုင်းရဲပေါ်တွေတနက်တိုင်းတော်လိုင်းလုပ်နေတဲ့ရဲပေါ်တွေမှာကဆက်အဲ့ဒီစိတ်ထန်ရာရှိတယ်ပေါ့နော်။ကိုယ်ချစ်တဲ့ခင်တဲ့သူတွေဆုံးရှုံးသွားတာ၊အိမ်တွေပျက်စီးသွားတာနော်။ကိုယ်ကြောင့်တင်နေတဲ့စာတင်ကြောင့်ပျက်စီးသွားတော့ကိုယ်မျက်စိရှိတဲ့တယ်ပေါ့။
เนี่ยล่ะซาวดีอะคักเกราตะเรดเดชินตันโหรมสุมีอ่ะดิโลမျိုးကျွန်တော်တို့အခက်အခဲတွေကြုံကြရတယ်ပေါ့နော်ဒုတိယအခါကျတော့ဒါတွေကနေမှာတက်ဖြစ်လာတဲ့စိတ်ပိုင်းဆိုင်ရာပြဿနာတွေကဒါအများကြီးပဲရှိနေပေါ့နော်ဟိုမှာရွာမီရှုခံရရတဲ့ဟိုရွာကမြို့တာမြို့သူတွေဆိုရင်ညဆိုမအိတ်နိုင်တော့ဘူးအဲ့တော့ကိုယ့်အိမ်ကြီးထဲပါပါတော့ပေါ့မျက်စိရှိတယ်မှာထိုင်ကြည့်ရတယ်ခန်းစားချက်ကမလို့ရဘူးလေနော်လုံးဝအနာဂတ်ကိုကြောက်သွားတယ်လို့ခန်းစားချက်တွေရှိနေကြတယ်အသက်တော်ဆက်မရှင်သန်တော့ဘူးဆိုတဲ့သူတွေရှိတယ်ဟိုညညကလုံးဝအိတ်မပြောတော့ဘဲနဲ့စိတ်ပိုင်းဆိုင်ရာမှာကြီးကြီးမားမားကိုထိခိုက်နေတဲ့သူတွေရှိတယ်နောက်ကလေးတွေဆိုလို့ရှိရင်ဒီဟာတွေကကျွန်တော် PTSD လို့ခေါ်တယ်ပေါ့နော် Post Traumatic Stress Disorder ဆိုတော့ဒီအိပ်ပြီးမြောက်သွားရင်တော့မှဒီ trauma ကနေရတဲ့စိတ်ပိုင်းဆိုင်ရာပြဿနာတွေကတစ်သလုံးတော့လိုက်လာနိုင်တဲ့အခြေအရှိတယ်ပေါ့ဥပမာဟိုကျွန်တော်တို့ဟိုလေရင်တန်ကြားလို့ရှိရင်ပေါ့အလိုလိုနေနေအဲ့ငယ်ငယ်တော့ဆစ်ဆောင်ရတဲ့ခံစားချက်ကြီးကတို့အသက်ကြီးလာလို့တော့ကျွန်တော်တို့နောက်ပိုင်းတော်လိုက်ပြီးသွားလို့တို့ဘဝတွေပုံမှန်ပြန်ဖြစ်သွားပါပြီဆိုတဲ့အနေအထားရောက်ရင်ဒီခံစားချက်တွေကပါလာနိုင်လောက်တဲ့အနေအထားမှာရှိတယ်ပေါ့နော်ဆိုတော့အဲ့တော့အင်မတန်မောက်ဆိုးရတဲ့အနေအခြေအနေလို့ပြောလို့ရတယ်အဲ့တော့ဒီပြဿနာကိုကျွန်တော်ဘယ်လိုဂိုင်းတွေ့ဖြေရှင်းမလဲဘယ်လိုကုညီမလဲဆိုရင်တော့ကျွန်တော် short term long term ခွဲလို့ရတယ်လို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဒီခုဒါဆက်ဆောင်ပြီးသူတွေမှာဂျုံနေရတဲ့စိတ်ဓာတ်ရတယ်ကိုကျွန်တော်တို့ဟိုခန္ဓာကိုယ်မှာဖြစ်နေတဲ့တွေးထွက်တန်ရီကိုအနာတစ်ခုနဲ့မြင်အောင်ကြည့်လိုက်ပေါ့နော်အဲစိတ်ပိုင်းဆိုင်ရာအရာတွေကတည်းရုပ်ပိုင်းဆိုင်ရာမသိတာလို့တကယ်တော့ဒါသူတို့ရဲ့စိတ်မှာဒါတွေးထွက်နေတာပဲပေါ့နော်ဟောအဲ့တော့ခန္ဓာတစ်ဖြစ်တွေးတိတ်အောင်လို့သွားပြီးတော့လုပ်လို့ရတဲ့အခုကြီးရှိတယ်ပေါ့ဒါတော့ကာလတူပေါ့နော်လုံးဝလို့အဆင်ပြေသွားဖို့တော့ကာလရှိဆိုကျွန်တော်ခွဲပြောလို့ရတယ်ရကလာတူအောင်မှာကျွန်တော်ဘာပါလဲဆိုရင်တို့လက်တလုံးကြုံနေရတဲ့စောင့်နေရခက်ခဲတွေဝိုင်းဝန်းကူညီဖြည့်ရှင်းပေးခြင်းပေါ့နော်။ဒါကျွန်တော်ဆက်ဆောင်ပြည်သူတွေအတွက်ဆိုပြီးတော့ campaign တွေလုပ်တယ်။နောက်ဝင်ကြီးတက်နိုင်တဲ့ပြည်သူတွေကဝိုင်းဝန်းကူညီကြတယ်။ဒါတွေကကျွန်တော်အခိုက်အတန့်လေးရဲ့အစီအပြေဖို့အတွက်ခုနကသွေးထွက်နေတဲ့အနာကို plaster ပါအုပ်ပေးတယ်တူတယ်ပေါ့နော်။ဒါမျိုးလေးတွေကျွန်တော်လက်တလုံးမှာလုပ်ဖို့တူတာပေါ့နော်။ပြီးတော့ကျွန်တော်ဒီဘက်နောက်ပိုင်းမှာစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ psychological first aid လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာရှေးဥတ္တနာပြုစုဖို့ဆိုတဲ့အားလေးကိုလည်းကျွန်တော်တို့ဒါဒီဘက်နောက်ပိုင်းကပြောလာချင်ပါတယ်။အဲ့ဒါကတော့ဟို L သုံးလုံးပေါ့နော် look listen and lick ဆိုပြီးတော့ကျွန်တော်ပြောကြတဲ့အချက်လေးရှိပါတယ်။ဒါကဘယ်လိုမှဆိုလုပ်ပြီးလို့ရနိုင်ပါဘူးနော်။ look ကတော့ကြည့်ရှုတာပေါ့။ဒါဒီပြည်သူတွေဆက်ဆောင်ပြည်သူတွေမှာစိတ်ပိုင်းဆိုင်ရာမှာဘယ်လိုပြဿနာရှိနေလဲ။အဲသူတို့စောင့်နေရင်အဆင်ပြေလား။နောက်သူတို့ကိုသူတို့ထိခိုက်နိုင်အောင်ရောက်လုပ်ထားတာရှိသလား။အားလေးကိုကြည့်ရှုပေးတာပေါ့နော်။ listen ကတော့သူတို့ပြောတဲ့စကားတွေကိုနားထောင်ပေးတာ။သူတို့ရှင်းပြနေတာတွေကိုနားထောင်ဒါလေးတွေကလည်းအများကြီးဒါစိတ်ပိုင်းဆိုင်ရာအတွက်အထောက်အကူဖြစ်တယ်။ link ကတော့ကျွန်တော်ချိတ်ဆက်ပေးတာ။ခုနစာဝန်တွေအခုညီလိုနေရလို့ဆိုရင်အလူခံပေးတဲ့နောက်လူပေးနိုင်တဲ့လက်ဖွဲ့စည်းနဲ့ချိတ်ဆက်တာလို့နော်။ဒါမှမဟုတ်လေခုနကလည်းယောဂတစ်ခုခုဖြစ်နေရဆိုအဲယောဂပြောက်သွားဖို့အတွက်ဆရာဝန်တရားရုံးနဲ့ online ကနေချိတ်ဆက်ပေးတာလို့စိတ်ပိုင်းဆိုင်ရာလည်းပတ်သက်လို့အရင်ထိခိုက်နာကျင်နေရတဲ့လူတွေတွေဆိုလို့ရှိရင်အစိတ်ပိုင်းဆိုင်ရာအခုညီဆောင်ရှောက်ပေးမယ်နော်။ telegram မှာလို့နော်။ဒါဒီလိုမျိုး online ကနေ consultation လုပ်လို့ရတဲ့ဖွဲ့စည်းနဲ့ချိတ်ဆက်ပေးတာ။ဒါတွေကိုကျွန်တော်တို့လုပ်ပေးတာမျိုးပေါ့။ဒီဒီတော့တရားဒီတော့ကိုလုံနိုင်ဖို့အတွက်ကဆရာဝန်ဖြစ်ဆရာလေးလို့စိတ်ပန်းဆိုင်ရာနဲ့ပတ်သက်လို့လည်းထူးထူးခြားခြားပွဲလမ်းမှကြီးရထားဆရာမလို့တနက်လေးရတာတော့ကောင်းပါဘူးတိုးတော်လည်းအခုကာလအရန်ကိုလိုအပ်ချက်ဖြစ်နေတာဆိုတော့ကျွန်တော်ဒီလောက်လို့ပြီးပြီးတော့ကြိုးစားပြီးတော့လုပ်ပေးမယ်ဆိုရင်ပဲတိုင်းတာကူတီဆက်ဆောင်ပြီးဒီနေ့ဘက်ကဆက်ပြေးနိုင်တယ်ပေါ့နော်ဒါကတော့ကာလတူပေါ့ကာလရှည်ကြတော့ကျွန်တော်ရှင်းပါတယ်ဒီလိုမျိုးသွေးထွက်တန်ရုံဖြစ်စေတယ်နော်စိတ်မှာသွေးထွက်တန်ရုံဖြစ်နေစေတဲ့တကယ်အဓိကအရင်းမြစ်အကြောင်းရင်းဖြစ်တဲ့ဒီတော်လန်ရေးအနံ့ရဖို့ကျွန်တော်မြန်မြန်ဒီမှာပဲဒီပြဿနာတွေမြန်မြန်ပြေးလဲမှာဖြစ်တယ်ပေါ့ဒါကြောင့်ဒီဒေါ်လာရဲ့အမြန်ဆုံးအောင်မြင်ဖို့ကျွန်တော်တောက်ရမှာဖြစ်တယ်အဲ့ဒီရဲ့နောက်မှာလည်းကျွန်တော်တောက်ရမှာတွေအများရှိတယ်ပေါ့နော်ဥပမာအဖြစ်ဆိုကျွန်တော်တို့တူးတယောက်ချင်းစီအလိုက်ဒီစစ်ဆောင်ပြည်သူတွေကိုနောက်ပိုင်းမှာတော့ကျွန်တော်တို့ဟိုဖေးမကူညီပေးတာမျိုးတွေเนาะနောက်ပြီးသွားတဲ့ခါကျတော့ကျွန်တော်တို့အစုအဖွဲ့လိုက်เนาะဆိုရင်လည်းအသင်းအဖွဲ့တွေပေါ်လာပြီးတော့ဒီ pride အဖွဲ့တွေပေါ့နော်အဲ့မှာတွားပြီးတော့ကူညီတာတွေเนาะစစ်ပိုင်းဆိုင်ရာအဖြစ်အထောက်အကူပေးတာမျိုးတွေသူတို့ပြောတဲ့စကားသတ်တွေနားထောင်ပေးတာမျိုးတွေဒါတွေကျွန်တော်တို့ပို့လိုအပ်နေမယ်ပြီးတော့ institution အလိုက်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါအမျိုးသားညီညွတ်ရေးအစိုးရကအခုတည်းကကျွန်တော်စီစဉ်ထားဖို့လိုအပ်မယ်ပေါ့နော်အဲဒီသူတို့ရဲ့စိတ်ပိုင်းဆိုင်ရာကူညီပေးဖို့အတွက်တကယ်ကိုပညာရှင်တွေဦးဆောင်တဲ့အဖွဲ့အစည်းတွေအများကြီးကျွန်တော်တို့လိုအပ်တယ်ပေါ့နော်တနက်တွေများများပေးရမယ်ဒါမှလူများများကဒီစိတ်ပိုင်းဆိုင်ရာနားလည်လာပြီးတော့သူတို့တွေကိုကျွန်တော်ပို့ပြီးတော့မှကူစားပေးနိုင်မှာဖြစ်တယ်အခုဆိုရင်ကျွန်တော်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ရင်ပညာရှင်တွေကရေတွက်အဖြစ်နည်းတယ်ပေါ့နော်ဒီရေတွက်ဖြစ်နေတဲ့ပြည်သူလူဝန်ဆောင်မှုလိုအပ်နေတဲ့ပြည်သူနဲ့ဝန်ဆောင်မှုပေးနိုင်တဲ့လူတွေတော့ရှင်းလိုက်ချိုးစားကြတာကွာချာဆိုတော့ဒီစိတ်ပိုင်းဆိုင်ရာကူစားပေးဖို့ကိုဒါအစိုးရကနေတရားထက်ပြန်စစ်ဆေးပြီးမှ institution ကိုကျွန်တော်ကလှုပ်ဆောင်ပေးဖို့နေရာလိုအပ်မယ်နောက်ကအစိုးရအနေနဲ့လို့ပြန်ဖြစ်လာပြီဆိုလို့ရှိရင်လည်းဒါကို budget တွေတရားဆွဲပြီးတော့မှလှုပ်ဆောင်ပေးမှရမယ်เนาะဒါကြောင့်မလို့ကျွန်တော်3ပိုင်းကာလ3ခုခွဲလို့ရပထမကာလတူတူအနေနဲ့ကျွန်တော်တို့ look listen and link လုပ်ပေးဖို့လိုအပ်မယ်ပေါ့เนาะတို့ရဲ့စာဝတ်တွေရဲ့အတွက်ကျွန်တော်ငွေကြေးဆောင်ရှောက်မှုတွေလိုအပ်မယ်။နောက်အလယ်ကာလအနေနဲ့တော်လိုင်းရဲ့အများဆုံးနိုင်ငံအောင်လုပ်ဖို့လိုမယ်။တော်လိုင်းအလွန်ကာလအတွက်လည်းကျွန်တော်ပြင်ဆင်ထားဖို့လိုမယ်ပေါ့နော်။ဒါမှမဟုတ်ကျွန်တော်ဆက်ဆောင်ပြီးကြုံတွေ့နေရတဲ့
စစ်ပန်းဆိုင်ရာတက်တာမျိုးဒါကျွန်တော်တို့တိုက်တာအခုဒီ short ချပေးနေမှာဖြစ်ပါတယ်အခုတော်တော်များများပေါ့နော်ရုပ်ပိုင်းဆိုင်ရာကျန်းမာရေးထိခိုက်တာမျိုးနဲ့စစ်ပိုင်းဆိုင်ရာကျန်းမာရေးထိခိုက်တာမျိုးနှစ်ခုမှာဆိုလို့ရှိရင်ဟိုစစ်ပိုင်းဆိုင်ရာဆိုပြီးရတာပြည်လျှို့တန်းကြရတယ်ပေါ့နော်ဘာမှမဖြစ်ပါဘူးဆိုပြီးတော့အဲ့လိုမျိုး neglect လုပ်ကြရတယ်ပေါ့စစ်ပိုင်းဟိုရုပ်ပိုင်းဆိုင်ရာဆိုတော့ဦးစားပေးပြီးတော့ပဲပြုကြရတယ်ပေါ့နော်အဲ့ဒီပုံမှာရောဘယ်လိုမျိုးလုပ်တဲ့လဲကျွန်တော်ဆရာပြပြပေါ့ပါအရှင်ဟုတ်ကဲ့အညီမမေးမေးပါလေးတိတ်ကောင်းပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ရုပ်ပိုင်းဆိုင်ရာနာဖျားမှုနဲ့ပတ်သက်ရင်ဟိုကောင်းကြိုက်တဲ့နာစီးတွေဒီလိုနေ့တူကဖြစ်တတ်တဲ့တိတိမောမောလေးတွေကနေစပြီးတော့ကင်ဆာလိုယောဂအထိကျွန်တော်တို့များကိုပြောဖို့အတွက်မတော်စုပ်ဘူးပေါ့နော်နောက်ဆုံးကိုဗစ်ဖြစ်ရင်တော့မှနော် test kit လေးကျွန်တော် Facebook ပေါ်တင်ပြီးတော့မှငါတို့ခင်မိသွားပြီဆိုတာမျိုးလုပ်ပေးတယ်ပေါ့ဆိုတော့ကရုပ်ပိုင်းဆိုင်ရာနာဖျားမှုနဲ့ပတ်သက်ကျွန်တော်တို့ကမရှက်ဘူးနော်ဟောဒါဒါတာမန်ပဲငါလည်းငါမင်းတယောက်တည်းဖြစ်နေတာလေးပေါ့လူတိုင်းလည်းဒီလိုပဲဆိုတဲ့တွေးရှိတဲ့အတွက်နံပါတ်1ကျွန်တော်ဘာဖြစ်သွားလဲကိုလုံးတဲ့လုံးတဲ့ကလည်းဖြစ်သွားအဲကျွန်တော်ကောင်းကင်ကျွန်တော်ပါရာစီတဘောတောက်မယ်ပေါ့နော်ကျွန်တော်ဖျားရင်ဖျားချစီတောက်ပေါ့ပင်မရဲ့ဝင်အိတ်ပေါ့အခုလောက်ရမယ့်ဟာလေးတွေဖြစ်တယ်နောက်ဘေးပတ်ဝန်းကျင်အမှုကြီးရကျွန်တော်ဖျားတယ်ဆိုရင်ကျွန်တော်နဲ့တူတူရှိတဲ့လူတွေကအဘာစားချင်လဲဘာတောက်ချင်လဲဘာဝယ်ပေးရမလဲဘာသူနေမကောင်းလို့အိတ်နေတယ်ဂျန်နေလူတွေတို့နေကြစသဖြင့်ပေါ့ကျွန်တော်ဟိုနေမကောင်းဖြစ်လို့စိတ်ကိုအော်ဟင့်နေရင်တော့သူကနားလိုက်တယ်ဘာလို့ဆိုတော့ကျွန်တော်နေမကောင်းနေတာသိတယ်တော့နောက်တတိယတစ်ခုဘယ်လို့မှကိုယ့်ကိုလုံးလုံးမရတော့ဆိုရင်ဆရာမစီပေါ့ဆရာမစီပေါ့ဘာလို့မှမရှက်တဲ့လူရှိနော်မြေမကောင်းချက်လို့ဆရာဝန်စီသွားတာဘယ်သူမှမမတူစမ်းဆိုတော့ professional လေးအကူအညီလေးကျွန်တော်ယူနိုင်တယ်ဒါပေမဲ့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ရင်ကျတော့ကျွန်တော်တို့အရှိအရှိတိုင်းလက်မခံခုနကကြီးကြီးမားမားယောဂါတွေခုနထားလိုက်ကိုဒီကာလမှာဖြစ်တဲ့စိတ်ပြည့်စုံမှုတွေအဆင်မပြေမှုတွေဆိုရင်တော့ကျွန်တော်တို့များကိုမပြောချင်ကြဘူးပြောချင်ရတဲ့အကြောင်းရင်းတော့အမျိုးမျိုးရှိတာပေါ့နော်ဟိုပြောလိုက်လို့ရှိရင်ငါ့ကိုများဟိုအားနည်းတယ်လို့ထင်သွားမလားနော်ငါပြော့ညံ့တယ်လို့ထင်သွားမလားတရားနဲ့ပဲကျွန်တော်အင်းတမချင်းအောင်ဆောင်တယ်နော်နောက်ပြောလို့ရှိရင်လည်းနားမလည်တော့ပါဘူးဆိုတဲ့အတွေ့အကြုံရှိတယ်နောက်မှတစ်ခါလေကျွန်တော်တို့မိသားစုတွေနဲ့စကားပြောပြလို့ရှိရင်နော်ဟိုအဆင်ပြေလားနှမ်းမေးရတယ်အဆင်ပြေတယ်လို့ပဲဖြေလိုက်ဘာလို့ဆိုတော့ဟိုအဆင်မပြေကြောင်းတွေပြောနေတယ်တော့စိတ်ဆင်းရဲပါမှဆိုလို့အဲဒီလိုနဲ့ပဲကျွန်တော်မျိုးသိထားကြတယ်ညာအဲ့ဒီခါကျတော့ဘာဖြစ်လဲဆိုတော့နံပါတ်1ကိုလုံးသိလုပ်တဲ့နေမှာမလုပ်ဖြစ်တော့ခုနကကျွန်တော်ပြောတဲ့အချက်ကလေးလုပ်ပါဆိုရင်မလုပ်ဘူးဘာလို့ငါဘာမှဖြစ်နေရမှာပေါ့တာအဆင်ပြေနေရမယ်အဲဒီလိုမျိုးကောက်ကိုညှင်းဆန်တယ်ပေါ့နော်နောက်တစ်ခါကျတော့ပေါင်းချင်အခုညီလည်းမရတော့ဘူးဒါကကိုဘာဖြစ်နေရဆိုတော့ကိုယ်တိုင်တော့မသိမှာတော့ဘေးကလူကလည်းနားလည်ပြီဘူးဆိုတော့ဘယ်လိုပဲတော့ဒီလို professional ဆီအခုညီသွားယူဖို့တော့ခက်သွားပြီအဲထားပါတော့ကျွန်တော်တို့နှစ်သိမ့်ဆွေးနေပြီးရဲ့လူတယောက်နဲ့တော့စကားပြောကြည့်ပါလားဆိုတော့ငါကဘာဖြစ်နေလို့လဲငါဘာမှဖြစ်နေရမှာမဟုတ်တာဆိုတဲ့ပုံစံမျိုးနဲ့လို့တော့ကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာပြဿနာတွေကတော့ဖြစ်ဖြစ်နဲ့ပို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 ့ပြီးတော့ဆိုးလာတယ်နော်အဲ့တော့ကျွန်တော်ခုနလည်းနမူနာပေးခဲ့တယ်လို့ပဲဒီစိတ်ပိုင်းဆိုင်နဲ့ပတ်သက်လို့ရှိရင်လည်းကျွန်တော်တို့ copy word တစ်ခုမှာအဲ့ဟိုပြောတဲ့ဥပမာလေးရရှိတယ်ကျွန်တော်လူတယောက်က6ထောက်ကျိုးနေဘယ်သူမှရုံးမတက်ဘူးခွင့်ယူမယ် work from home လုပ်မယ်ပေါ့နော်ဒါပေမဲ့6ထောက်ကျိုးတာနဲ့တူညီသောတန်ရာမျိုးစိတ်မှာရရက်ကြီးနေရုံးသွားနေတဲ့တွေတပိုးအလွတ်သွားနေတဲ့တွေတပိုးဘာမှမလုပ်ပဲဘာမှကုသမှုမခံယူပဲနဲ့ဒီတိုင်းငိုတုံထိုင်နေတဲ့တွေတပိုးပဲပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ရုပ်ပိုင်းဆိုင်ရာနာဖျားမှုနဲ့ဒန်းတူစိတ်ပိုင်းဆိုင်ရာနာဖျားမှုတွေကလည်းအရေးကြီးတယ်ဆိုတာလေးကိုသိစေချင်တယ်အဲ့တော့အဲ့ဒီမှာကျွန်တော်တို့လက်သက်ခံဖို့ပေါ့နော်ကျွန်တော်ဒီမှာလဲ A3 လို့ထပ်ပြောတာနံပါတ်1ကတော့ awareness ကိုယ်စိတ်မှာဘာတွေဖြစ်နေရဲဆိုတော့ကိုယ်သတိထားမိဖို့လိုတယ်ကိုယ့်ကိုယ်မှာသတိမထားမိရင်ဘာမှဆက်လုပ်လို့မရဘူးနောက်တစ်ချက်ကျတော့သတိထားမိတယ်ငါအချိန်နေတော့မကောင်းဘူးဆိုတာသတိထားမိတယ်ကိုယ့်ရဲ့ပြောပုံဆိုပုံလုပ်ပုံပိုင်းကိုတွဲဖို့ပုံပုံနေရအဆင်မပြေဘူးသတိမလက်မခံဆိုတာဒါပြ acceptance လို့ရတယ်ကျွန်တော်တို့လက်ခံဖို့ဩငါရုပ်ပိုင်းဆိုင်ရာနေမကောင်းဆိုတာပါမှန်ပဲအဲ့တော့စိတ်ပိုင်းဆိုင်ရာနေမကောင်းဆိုတာလည်းဒါပါမှန်ပဲဒါတော့လည်းဖြစ်နေရမှာပေါ့။အများကြီးလည်းဒီလိုပဲဆိုရဲလက်သက်ခံမှုတွေအရေးကြီးတယ်။နောက်နံပါတ်3နံပါတ်3 AR8 ပေါ့။ဒါဒီလိုရောပြောလိုက်တာအခုညီပေါ့နော်။အဲ့တော့ခုနရင်ဖွင့်ဖို့လိုလည်းရင်ဖွင့်ပေါ့။နောက်တရားရောက်စီရစိတ်ပိုင်းဆိုင်တဲ့ပတ်သက်လို့အခုညီလို့လို့ရှင်။နောက်တောင်းခံမှုဝင်လေးပါမယ်။နော်ဒီသုံးချက်ကိုလည်းအာကျွန်တော်နေနဲ့ထပ်ဆင့်ပြီးတော့ရအောင်လုပ်ပါမယ်။ဟုတ်ကဲ့ပါဆရာ။ဖြေကြားပေးတဲ့ဒီစီနိုင်တမိုင်။ကျွန်တော်တို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးတော်သားရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့မြစီမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်တော်သားရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရခင်ဗျာမြစီမရေဒီယိုရဲ့ဒီနေ့မနေ့အစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာပါစေလို့မြစီမရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ်မြန်မာပြည်သူတွေနဲ့အတူရက်တည်နေမဲ့မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးကျန်းမာကြပါစေခင်ဗျာကျမတို့ရဲ့မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုတော့နေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိလိုင်းဒိုမီတာ16မီတာစက္ကန့်တသမ0.55 MHz ကနေပြီးတော့ဖမ်းယူနိုင်စနိုင်မှာပဲဖြစ်ပါတယ်